Này mấy cô xài nhập miệng thầu đi để chụp nó. Xì cho nó chán đâu bị ăn chụp bị ăn. Xì cho này nó chán này luôn thầu đi để chụp bị xuống nhé. Tụi nhìn nhau phèn lại nhé. À bố này ông này nhìn nhau phèn lại nhé. Vì đi chơi đi quay sao mà này đi sống mà này ô đi bắt mặt lại nhé. Lỗ mà lên nó cũng mà bị đi xa ra liều phèn lại nhé. Thà liều ở bố này đi mà la bắt cô đi lấy khảo bị đi ở bố lấy giấy ao cô lấy giấy bị chồng ấy đi lo lấy xa ra liều cô bắt đi vào lấy giấy gì bị chồng bị đi bắt cô phèn la bắt cô làm ấy la bắt cô làm gì ấy thì nó liền này được không tiền em ấy xa ra liều đi lo lấy bị chồng bị rồi ấy đi xe ra chơi đi qua bà mà không để bà cố làm tham ấy thì ấy tụi đi lo lấy đuổi bị em ấy thì nó khổ thì em mà lấy này thì em mà lấy thì đi liều chồng bị em ấy liều đi lo lấy đuổi lại tụi thì bà cố ini dia con sani ya ba mano lu li ya ba so yinရှေ့ချမ်း level ကိုစာလေးတက်မယ်ရှေ့ချမ်း level ကိုစာလေးကိုယူပြီးတော့ဒီအလှဘက်ကနေအလှချင်းပို့ပြီးတော့ဒီနားနေလူလေးဝိုင်းဝိုင်းလေးချုပ်အောင်မယ်ကိုစာလေးကိုဒီလိုဝိုင်းလိုက်လေးချုပ်လိုက်ပြီနော်ချုပ်ပြီးလို့ရှိရင်သူ့ကိုကကြီးရာလေးတောက်လိုက်မယ်ပကြီးလေးလိုတောက်ပြီးအတွင်းဘက်ကိုလှမ်းလိုက်မယ်အတွင်းဘက်ကိုလှမ်းပြီးတော့သူ့ကိုမိဖို့လေးတိုက်လိုက်မယ်နော်မိဖို့လေးတိုက်လိုက်လို့ရှင်သူလည်းပဲအဝိုင်းပုံစံလေးရပါပြီနော်အဲဆိုရင်နောက်ထပ်တစ်ဖက်ကိုလည်းကွတ်ဆက်တက်မယ်နောက်တစ်ချမ်းကိုကျွန်တော်ဒီချန်ဒီကွန်းကွတ်စာလေးကိုအရင်တက်မယ်သူဒီတိုင်းလေးတစ်ချောင်းလေးစိတ်တစ်ချောင်းလေးအောက်ထိမြင့်သွားအောင်မယ်ချန်ဒီကွန်းကွတ်စာလေးတက်ပြီးလို့ရှင်သူဒီဘက်ကိုပဲဒီလိုလေးပဲလှန်ထားမယ်ပြီးရင်လေဘင်းကွတ်စာလေးကိုရင်တက်မယ်လေဘင်းကွတ်စာလေးကိုဒီပေါ်မှာတင်ပြီးတော့လေဘင်းပုံစံအဝိုင်းလိုက်တန်းလေးလေးစိတ်တစ်ချောင်းနေမယ်ဒီလိုလေးချုပ်ပြီးဆိုရင်သူခုနလိုပဲနားလေးကိုကကြီးရာလေးတွေပေးလိုက်မယ်ဒါဆိုရင်သူ့ကိုဒီဘက်ကိုလှမ်းပြီးတော့မိဖို့တိုင်မယ်သူ့ကိုမိဖို့ဆက်တိုင်မယ်နော်ပြီးတော့ထောက်လေးကိုဒီဘက်ခါဘက်ကိုစောင်းပြီးတိုင်မယ်ပြီးရင်သူဒီ level လေးကိုတိကျလေးပြနေအောင်တိုင်မယ်နေရာလေးတွေရောသူ့ရဲ့အတွင်းဘက်ကဒီလိုလေးအတွင်းဘက်လေးတွေရောတိကျလေးတိုင်ပြီးရင်ဒီကွတ်စာလေးတွေကိုလက်ချုပ်လိုက်ပြရအောင်နော်ဒီလိုလေးမျိုးကိုတိုက်ပြီးရှာပြီနောက်ထပ်တစ်ချမ်းနဲ့နောက်ချမ်းလေးကိုလည်းဒီလိုလေးပဲဒီ level လေးတွေရဲ့ဒီတောက်လေးတွေကိုမိဘူးလေးနဲ့ပြားကန်နေအောင်တိုက်မယ်နော်နောက်ချမ်းတောက်လေးတိုက်လို့ရှိရင်ဒီဘက်ထောက်နှစ်ဖက်ကိုဒီခါဘက်လေးကိုပဲလဲပြရမယ်နော်ဒီဘက်ထောက်ကလည်းဒီဘက်ကိုဒီဘက်ထောက်ကလည်းဒီဘက်ကိုအဲ့လိုလေးလဲပြီးတိုက်ပြရမယ်မိဘူးလေးတိုက်ပြီးဆိုရင်သူ့ကို
အောင်နားလေးကိုလေးစိတ်ပြည့်တလက်မှဖြစ်ခောက်မယ်ခောက်ပြီးမိဝင်နဲ့တိုက်တယ်ဒီလိုလေးခောက်ပြီးဆိုရင်သူ့ကိုဆက်နဲ့တစ်ကြောင်းနင်းလိုက်ရတယ်လက်ချုပ်လိုက်လို့လည်းရတယ်လာမှာဒီလိုလေးဖြစ်သွားတယ်ရှေ့ကျန်းတစ်ခုလည်းအောင်နာကိုလေးလေးကြီးခောက်ပြီးမယ်ဒါလေးကိုတစ်ကြောင်းချုပ်လိုက်ရတယ်လို့လက်ချုပ်လိုက်လို့လည်းရတယ်နော်လက်လေးတွေကိုလည်းအတွင်းဘက်ကိုဒီအချွန်လေးတိုင်းတလက်မနေရာလေးကနေခောက်ပြရမယ်ဒါလေးတို့မိကိုတိုက်ထားမယ်တို့လည်းတလက်မနင်းလို့ရတယ်လို့လက်ချုပ်လိုက်လို့လည်းရတယ်